ကဲ့ဆရာအခုဒီမှာကြာထားတဲ့ပကြီကားလေးမှာလေဒီရှစ်လေးလုံးအရေးတော်ပုံဒုံးကဟိုထူးထူးခြားခြားပါဝင်ပြီးတော့အခုချိန်ထိလည်းတက်ရှိထင်ရှားရှိနေတဲ့လူပုဂ္ဂိုလ်အများစုရဲ့ပုံတွေကိုဒါထူးထူးခြားခြားဆွဲထားတယ်နောက်ပြီးတော့ဟိုနည်းနည်းတွေ့ရခဲ့တဲ့ဟိုသတင်းဓာတ်ပုံလိုမျိုးပေါ့နော်အဲ့လိုမျိုးလေးတွေကိုလည်းဟိုဆွဲထားတာမျိုးလေးတွေတွေ့ရပါတယ်အဲ့တော့ဒီလိုမျိုးဒီရှစ်လေးလုံးနဲ့တက်ဆိုင်တဲ့အကြောင်းအရာလေးတွေကိုစုစည်းပြီးတော့အခုလိုမျိုးပကြီးပြကန်းအနေနဲ့ဟိုပြဖြစ်သွားတဲ့အကြောင်းလေးကိုပြောပြပါလားဟင်ဒီလိုပါကျွန်တော်ဒီရှစ်လေးလုံးနဲ့ပတ်သက်ပြီးတော့ပြပွဲဆိုလို့ရှိရင်ဒီပြပွဲက230အပြည့်အထိမ်းအမှန်းအနေနဲ့ပြတဲ့ပြပွဲပေါ့နော်ဒီ230ပြည့်မတိုင်ခင်25နှစ်ပြည့်ရှစ်လလုံး25နှစ်ပြည့်တုန်းကငွေရုတုန်းကတပွဲပြခဲ့ပါတယ်အဲ့ဒီပြပွဲရဲ့နာမည်ကတော့ The Peacemakers of Myanmar သို့မဟုတ်တွန်းတိုက်ကြသူများဆိုတဲ့နာမည်နဲ့ပြခဲ့တယ်အဲ့ဒီပြပွဲကတော့ဒီကျွန်တော်တို့ရှစ်လလုံးကနေပြီးတော့ခုထိမြန်မာနိုင်ငံရဲ့နိုင်ငံရဲ့အပြောင်းလဲအရွေ့အတွက်ကိုကျိုးစွန့်အနစ်နာခံဆောင်ရွက်ခဲ့တဲ့တည်သောတဲ့သူတွေသက်ပေါင်းများစွာပေးဆက်ခဲ့ရတဲ့ကျောင်းသားပြည်သူယဟန်ချင်လူတွေကိုရောရည်ရွယ်ပြီးတော့ဂုံပြုတ်တဲ့အနေနဲ့ပြတယ်ပြပွဲအခုတခါခုဒီ230ပြည့်ပြပွဲကြတော့အဲ့ဒီငွေရုတုံးကပွဲနဲ့နည်းနည်းလေနာမည်လေးစင်တူရုံးမှပဲရှိတယ်ဟိုပွဲကကျွန်တော်တို့ The Peacemakers of Myanmar သို့မဟုတ်တွန်းတိုက်ကြသူများလို့နာမည်ပေးထားတယ်အဲ့တော့အခုဒီပွဲကြတော့တွန်းတိုက်ခဲကြသူများသူလို့နာမည်ပေးထားတယ်။အဲ့တော့တွန်းတိုက်ခဲကြသူများသူလို့ပြောလိုက်တော့ဟိုတော့တွန်းတိုက်ခဲ့တယ်အခုမတွန်းတိုက်တော့ဘူးလားဆိုတော့မေးခွန်းကမေးစရာရှိတယ်။အဲ့တော့ဟိုတော့ကလည်းတွန်းတိုက်ခဲ့တယ်အခုလည်းဆက်ပြီးတော့တွန်းတိုက်နေတော့ပဲ။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီအရွေးကအပြီးပိုင်းမရောက်သေးဘူး။ဒီမိုကရေစီလုံးစည်းပတ်စည်းမဖြစ်သေးဘူးအဲ့ဒါကြောင့်မို့လို့အခုတည်းတွန်းတိုက်နေကြရတုံးပဲလို့ပြောတာအဲ့တော့တွန်းတိုက်ခဲကြသူများတို့ဆိုတဲ့နေရာမှာဟိုတုန်းကတွန်းတိုက်ခဲ့ပြီးတော့အခုမတွန်းတိုက်တော့ဘူးလားဆိုတဲ့အမှလည်းတချို့ကလမ်းကြောင်းလေးတွေလွေးနေတဲ့သူတွေ88နေမှာစထွက်ခဲ့တဲ့ starting point ပေါ့ဒေါ်လင်ရေးစထွက်ခဲ့တဲ့ခြေလမ်းရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေနဲ့ဒီနေ့230ပြည့်နေတဲ့အချိန်မှာရောက်နေတဲ့ကိုရရဲ့ခြေလမ်းတွေဟာ starting point ရဲ့ခြေလမ်းနဲ့ရည်ရွယ်ချက်ရည်မှန်းချက်နဲ့တူနေရဲ့လားငါတို့ဘယ်လမ်းကြောင်းထဲရောက်နေလဲလမ်းလွဲနေလို့ရှိရင်လမ်းမှန်ကိုပြန်ခြောက်ဖို့အတွက်ဒီပြပွဲဟာဂုံပြုတဲ့အပြင်အဲ့ဒီပုံကိုယ်တွေကိုဂုံပြုတဲ့အပြင် remind လုပ်တဲ့မိမောင်းထုတ်ပြတဲ့ပွဲတစ်ပွဲလို့လည်းပြောခြင်းတယ်ဟုတ်ကဲ့ပါဆရာအဲ့တော့အခုပြထားတဲ့ပကြီကားတွေကလေဒါ230ဟိုကာလအတွင်းကဟိုဘယ်လိုမျိုးထူးခြားတာမျိုးစုစည်းပေးထားတာလဲ230ပြည့်ထဲကဆို88ရှိမယ်ပြီးတော့ကျွန်တော်တို့ချွေဝါရောင်ရဲခင်ရှိမယ်ပြီးတော့ပြည်တွင်းရဲ့မငိမ့်မတက်မှုတွေတချို့ရှိမယ်မငိမ့်မတက်မှုဆိုတာကပြည်တွင်းဟိုပြည်တွင်းစစ်တွေကိုရည်ရွယ်တာပါအဲ့ဒါအတွက်ပကြီကားတကားပါတယ်ဂျန်နာတွေကတော့ဒီ88နဲ့ပတ်သက်တဲ့ဟာတွေပါပဲအဲ့ဒီဂျားတွေကကျွန်တော်တို့အသက်သေးချွေးပေါင်းများစွာပေးဆက်ခဲ့ကြတဲ့ပြည်သူတွေကိုရည်ရွယ်ပြီးတော့ကျွန်တော်လက်လန်းမိတဲ့လောက်ပုံကိုယ်တွေကိုဓာတ်ပုံရသလောက်ဒီပုံကိုယ်တွေကိုပုံတူရေးဆွဲထားတာဟုတ်ကဲ့ပါပုံတူရေးဆွဲထားတာကတော့ဒီကအမားတို့တွေ့တဲ့အတိုင်းပဲလေဟို line ပကြီးပါတယ်ရေစေးပကြီးပါတယ် acrylic ပါတယ် acrylic မှာကြတော့ activity တွေပါတယ်activity တွေကြတော့ခြေလလုံးငွေရုအထိမ့်မဲ့အဲ့ဒါတွေပြီးတော့ခြေလလုံးဒုံးကဆုံးသွားတဲ့မဝင်းမော်ဦးရဲ့ဟိုတေလာတဲ့ဆရာဝန်ဆေးကြောင်သားနှစ်ယောက်နဲ့အဲ့ပုံပါတယ်ပြီးတော့ချွေဝါရောင်ရေခင်းနဲ့ပတ်သက်တဲ့ပကြီကားတွေပါတယ်ဒီဘီတွင်စစ်ဖြစ်နေတာကိုရည်ရွယ်ပြီးတော့ရေးဆွဲထားရင်ငိမ့်ချမ်းရေကားတကားပါတယ်ဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံရဲ့နိုင်ငံရေးလက်ရှိနိုင်ငံရေးအရွေ့အတွေ့ဒါကဒီပကြီးပြပွဲဟာကျွန်တော်တငယ်ချင်းတယောက်ပြောသလိုဆိုလို့ရှိရင်နိုင်ငံရေးပကြီးပြပွဲလို့ပြောလို့ရတယ်ဟုတ်ကဲ့အဲ့တော့ဟို
ရှင်း မိ နောက် မိ ပေါ့ เนาะ ဟို တက် လက် ပိုင်း ညာ တော့ ဒီ 88 ရေခင် ဟို မှု လိုက် တယ် ကြုံ လိုက် တယ် အဲ့တော့ ဒါ နဲ့ ပတ်သက် ပြီးတော့ လည်း နှစ် တိုင်း နှစ် တိုင်း ဟာ ဟို ဖတ် နေ ပြု နေ ရ တယ် ဟို တချို့ က အဲ့ ဒီ ကာလာ ကို မ မှု လိုက် ပဲ နဲ့ မွေး လာ တယ် သူ တွေ အနေ နဲ့ ဒီ ပကြီး ပြ ကမ်း ပါလေ သူ တို့ လာ ကြည့် လိုက် လို့ ရှင် သူ တို့ ဒါ နဲ့ ပတ်သက် လို့ message တစ် ခု ပေး နိုင် တယ် လို့ ရော ထင် ပါ လား ယ် ထင် ပါ တယ် အဲ့လို အဲ့လို ရည် ရွယ် ပါ တယ် ဘာ လို့ ဆို တော့ ဒီ မှာ ရေး ဆွေး ထား တဲ့ လူ ပုဂ္ဂိုလ် တွေ ရဲ့ လူပုဂ္ဂိုလ်တွေဟာဒီအများအကျိုးအတွက်တိုင်းပြည်နဲ့လူမျိုးအတွက်နိုင်ငံရေးအပြောင်းအလဲအတွက်ကိုကြိုးစွန့်အနစ်နာခံဆောင်ရွက်ခဲ့ကြတဲ့သူတွေကိုပဲရွေးချယ်ပြီးတော့ရေးဆွဲထားတာဖြစ်တယ်အဲ့ဒါကြောင့် not for sale ยาวนาโจปะยงตะตะลายาวโพดิยอปาลาบลูกาမျိုးတွေကိုအကြိုက်냐ပြီးတော့ဟိုလာကြည့်တဲ့သူတွေကလေဒါဒီနေ့ကနောက်ဆုံးလေးဆိုတော့ဘလိုပကြီးကားတွေကိုသူတို့ဟိုသဘောအတွေ့ဆုံးလို့ပြိတ်သက်တွေလာကြည့်တဲ့သူတွေအနေနဲ့ပြောပါလဲရှင်ကြိုက်တာတော့တယောက်နဲ့တယောက်မတူကြဘူးပေါ့နော်အကြိုက်ရှင်းမတူကြဘူးပကြီးကားကတော့ဟိုကြိုက်တဲ့သူတွေအတွေ့ဝေပြီးတော့တင်းစေဖို့အတွက်ဖြစ်စေလက်ဆောင်ပေးဖို့အတွက
တကားကိုဒေါ်လာ100ဟိုဘက်ရေစေးကားတွေကြတော့တကားကိုဒေါ်လာ200ဟိုဘက်မှာအခက်လေးကားတွေထဲမှာဆိုတော့900ကနေ3000ထိဈေးတွေကတက်မှတ်ထားတယ်အဲဘယ်ပကြီကားတွေကိုပို့ပြီးကြိုက်ကြလဲဆိုလို့ရှိရင်အဲ့ဒီမဝင်းမော်ဦးပကြီကားရဲ့ပြီးတော့လူတွေအများကြီးနဲ့ရေးထားတဲ့ပကြီကားပေါ့လူတွေအများကြီးနဲ့ရေးထားတာဟိုခြွေရောင်အောက်ခံပေါ်မှာဟိုရေးထားတဲ့ပကပေါ့အဲ့ဒီခြွေရောင်အောက်ခံပေါ်မှာရေးထားတာကလည်းအဲ့ဒါကျွန်တော်အနေနဲ့နိုင်ငံရေးသမားတွေကိုတံပိုးထားတဲ့အစိတ်ပိုင်းတစ်ခုအဲ့ဒီမှာပေါ်ပြထားတာဖြစ်တယ်နိုင်ငံရေးသမားတွေဟာတိုင်းပြည်တစ်ပြည်လူမျိုးတစ်မျိုးအတွက်အရင်အရေးကြီးတဲ့ပုံကိုယ်တွေဖြစ်တယ်အရင်အရေးကြီးတဲ့ပုံကိုယ်တွေမဟုတ်လို့သူတို့အရင်တံပိုးထားတယ်လေနိုင်ငံရေးသမားတွေတော်ရင်တိုင်းပြည်တိုးတက်သွားမယ်နိုင်ငံရေးသမားတွေညံ့ရင်တိုင်းပြည်အောက်ကျသွားမယ်အဲ့တော့နိုင်ငံရေးသမားတွေဟာတိုင်းပြည်တပြည်လူမျိုးတစ်မျိုးအတွက်အရင်အရေးကြီးတယ်တန်ဖိုးကြီးတဲ့သူတွေဖြစ်လို့ကျွန်တော်ချွေရောင်ပေါ်မှာရေးဆွဲထားတာဖြစ်တယ်ဟုတ်ကဲ့ပါဟုတ်ကဲ့အခုလိုမျိုးဒီ230ပြည့်အထိမ်းမန်းနေနဲ့ဒီပကြီကားပေါင်း80ကျော်ကိုပြနိုင်ဖို့အတွက်လေဟိုဘလောက်များအချိန်ယူပြင်ဆင်ခဲ့ရလဲ2-3 months လောက်ပြင်ဆင်ရေးဆွဲခဲ့တာတွေဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီအခုနောက်ပိုင်းမှာလဲလေပွင့်လင်းလာတဲ့ခေတ်မှာဒီပကြီဆရာလေးပကြီးပြကန်းနေမှာလေဟိုဥပမာအဖြစ်ဒေါအောင်ဆန်းစုကြည်ရဲ့ညနာပုံလူတွေကြီးပဲပြတဲ့ပကြီးကားတို့ပေါ့ကျမတို့တွေတွေ့ခဲ့ရပါတယ်ဒီမှာကျတော့ဟိုတခြားခုနကလူမျိုးပြောတဲ့ဟိုဘက်စုံတောင်းစုံမှာပါဝင်ခဲ့တဲ့သူတွေရဲ့ဟိုပုံသူပကြီးကားတွေကိုဟိုဦးစားပေးเนาะသူတို့ကဦးစားပေးပြီးတော့ထည့်တာတွေကလည်းထူးခြားပါတယ်ဟိုအဲ့တော့ဒါကဟိုဆရာရဲ့ဒီခုနကပြောတဲ့အတွန်းအတိုက်မှာပါဝင်ခဲ့ကြတဲ့သူတွေကိုတံပိုးထားတဲ့ဟိုသဘောထားလေးကလည်းအများကြီးပဲထင်ဟပ်ပါတယ်အဲ့တော့တချို့ပကြီကားတွေကလည်းဟိုသူတို့ရဲ့ခုနကပြောတဲ့သတင်းဓာတ်ပုံတွေမှာပဲမြင်ရတဲ့ဟာလေးကိုဟိုပကြီကားအနေနဲ့ပြန်ပြီးတော့ဟိုရေးလိုက်မယ်ဆိုတော့ဟိုဟာပေါ့ဘယ်လိုပြောမလဲတချို့ကဒါဓာတ်ပုံအနေနဲ့ပဲရှိရလေပကြီးအနေနဲ့ပြန်ဆွဲဖို့အာရုံမပေါ်ဘူးဟုတ်ကဲ့အဲ့တော့ခုနကလူမျိုးပြောတဲ့ဒီဟိုမက်ဝင်းမော်ဦးကိုဆွဲလာတာကကျမတို့တွေကဓာတ်ပုံတွေထဲမှာအများကြီးမြင်ရတယ်ဟုတ်ကဲ့ဒါလေးတွေကိုဆွဲဖို့အတွက်နောက်ပြီးတော့တခြားဟိုခုနကလူမျိုးဒေါအောင်ဆန်းစုကြည်ဟိုခရီးသွားနေတော့ဟိုဖြစ်လိုက်တဲ့မြင်ခွင်နောက်ဟိုကိုမင်းကိုနိုင်ဟိုဟိုဗာလဲအတော်ကြီးတယောက်ကနေပြီးတော့သူစိတ်ထဲမှာချစ်ခင်နေတဲ့ဟိုထောင်ဝလွတ်လွတ်ချင်းကာလာလောက်မှာเนาะအဲအဲ့လိုမျိုးဟာလေးတွေကိုဆွဲပွားအောင်ဘယ်လိုဖြစ်ဘယ်လိုမျိုးအိုင်ဒီယာလေးရွာလဲအဲ့ဒါကတော့ကျွန်တော်တို့ဟိုဟာပေါ့ဒီ
อนุปัญญาตมะเตียวเยอเมียนโลเวเปียวชินบาเดดาปะจีซวยโบก้องเดสุเดอไอเดียวนเลยบ่มาวนหมออูสุลุชินดาจนเรา2007มาเยียดาเลยเอมาวนหมออูปะจีก้าวเอริดงก็รอดิปะจีก้านี่เนี่ยไม่ตรึกผู้เตบุจนเราเอปงเลโหออนไลน์บ่ก็เนียดาเลยยาพี่รอปะจีซวยโบด้วยดาฮะ မြန်မာနိုင်ငံဒီမိုကရေစီတိုက်ပွဲအတွက်အရင်မှတ်တင်းဖြစ်တဲ့အရင်အရေးကြီးတဲ့ပုံတစ်ပုံအရင်ကောင်းတဲ့ဓာတ်ပုံတစ်ပုံဖြစ်တယ်လို့အဲ့ဒီပုံလေးဟာကျွန်တော်တို့ အင်းကြီးကအဖြူရောင်အတွေ့ရလုံကြီးကအစိမ်းရောင်အဖြူအစိမ်းကအနီအစိမ်းဖြစ်သွားတယ်အဲ့ဒါဟာရှစ်လေလုံးအရေအခင်ရှစ်လေလုံးအရေတော်ပုံရဲ့ဒီပေးဆက်ခေကြတဲ့လူတွေအားလုံးအတွက်နမိတ်ပုံဟွန်းတစ်ခုလို့ပြောရှင်တယ်လေဒေါ်အောင်ဆန်းစုကြည်နေခရီးထွက်တဲ့အခါနေကပြည်သူတယောက်အနေနဲ့မင်္ဂလေးတယောက်ကဖတ်ပြီးတော့နန်းတယ်ပေါ့နော် ဒါဟာဒေါ်အောင်ဆန်းစုကြည်အပေါ်မှာပြည်သူတွေဟာဘလောက်ထိအောင်ဟိုသူ့ပေါ်မှာချစ်ခင်ကြတယ်ဆိုတာကိုပြတဲ့အနေနဲ့အဲ့ဒီပြည်ကြီးကားကို public case ဆိုပြီးတော့ပြည်သူအနှံပေါ့ပြည်သူအနှံဆိုပြီးတော့နာမည်ပေးပြီးတော့ရေးဖြစ်တော်တယ်ကိုမင်းကိုနိုင်ထောင်ကလွတ်လာတဲ့အခါဟိုအဖွားကြီးတယောက်ကကြံထုတ်လေးတစ်ထုတ်လာပေးတယ်ဟိုကြံတွေကို ပိုင်းထားတာပေါ့နော်ဖြတ်ထားတာအဲ့ဒါလာပေးတဲ့ပုံလေးဒါတော်တော်ကြည်နူးစရာပီတိဖြစ်စရာဖြစ်တဲ့မြင်ကွင်းတစ်ခုဖြစ်တယ်ဒါကိုပကြီးဆရာတယောက်အနေနဲ့ဒါပကြီးရေးရှင်စိလို့ရောက်တော်တယ်ပေါ့နော်ရင်ထဲမှာနောက်တခါကိုကြီးနဲ့တော်ကြီးတယောက်အဲ့ဒါကျွန်တော်အထင်တော့ကိုကိုကိုကြီးရဲ့အမေလို့ထင်လိုက်တယ်ပေါ့လေ နောက်တော့ဒါကိုကိုကြီးရဲ့အမေမဟုတ်ဘူးတာယာမင်းဝေရဲ့အမေကကိုကိုကြီးကိုလာကိုကိုကိုကြီးရဲ့အမေကသူ့ထောင်တွင်းမှာကလေးကဆုံးသွားပြီအဲ့တော့တာယာမင်းဝေရဲ့အမေကသူ့ကိုထောင်မှာလာကြိုတာအဲ့ဒါကိုလေကျွန်တော်ကနိုင်ငံရေးသမားသားတယောက်ကိုအမေတယောက်ကလာပြီးတော့ထောင်ပူးဝါမှာလာကြိုတဲ့ပုံဒါခံစားရတယ်လေကျွန်တော်တို့နိုင်ငံရေးလေကိုယ်တိုင် စိတ်ဝင်စားတယ်အဲ့ဒါကြောင့်မို့လို့နိုင်ငံရေးသမားတယောက်ကိုအမေတယောက်နဲ့ထောင်ပူးဝါမှာလာကြိုတဲ့မြင်ကွင်းဒါအရင်ပီတိမြတ်ရေဖြစ်ရတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီပကြီးကားကိုရေးအဆွေဖြစ်တာဖြစ်တယ်